အားလုံးပဲမင်္ဂလာပါဒီတစ်ခါတော့ကျွန်တော်ကွန်ပျူတာစတာတပ်ဆက်တင်ပေါ့နော်စတာတပ်ဆက်တင်ချိန်လေးလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။ဘာဖြစ်လို့ကျွန်တော်တို့စတာတပ်ဆက်တင်ကိုချိန်တင်လဲဆိုတော့ကွန်ပျူတာစပြီးတော့ဖွင့်ဖွင့်ချင်းမှာဒီစတာတပ်ပရိုဂရမ်တွေအများကြီးရန်တိုင်းကွန်ပျူတာမလေးသင့်ပဲနဲ့လေးတာတွေတွေ့ရတတ်တယ်ပေါ့နော်ဒီစတာတပ်ဒီအက်ပလီကေးရှင်းပရို
ောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ text manager ကိုခေါ်လိုက်ပါဒီကနေဒီ test bar ပေါ်နေ text manager ခေါ်လို့ရတယ်လို့ shift ရဲ့ control ရဲ့ escape key ကိုနှိပ်လို့လည်းရပါတယ်အမှ process ရှိတယ်performance ရှိတယ် up history ရှိတယ် startup ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါ startup ဆိုတဲ့နေရာမှာကျွန်တော်တို့အကုန်လုံးကို disable လုပ်ထားပါတယ်အဲမလို့ up ထင်တဲ့ဟာတွေပေါ့နော်ဆိုတော့ကျွန်တော် intel graphic ဒီကောင်ကကျွန်တော် enable လုပ်ရမှာပါခုနကတော့ကျွန်တော် sign နဲ့ automatic လုပ်ပြီးသွားပါတော့ဒီကောင်လေးကိုကျွန်တော် enable လုပ်လိုက်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် intel graphic ပေါ့နော်အရင်တင်ခန်းစာမှာ graphic အကြောင်းနည်းနည်းထည့်ပြောခဲ့တယ်ဒီ format factory software မှာပေါ့နော်ဒီ intel graphic နဲ့ nvidia graphic ဆိုပြီးတော့ကျွန်တော်နှစ်ခုရှိတယ် intel graphic ကို enable လုပ်တင်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်နည်းနည်းတော့ပူလေးတာပေါ့နော်နည်းနည်းတော့ပူလေးတယ်ဒါပေမဲ့ဒီ graphic အပိုင်းကိုကောင်းကောင်းမွန်မွန်အလုပ်မလုပ်နိုင်ရင်ဒီ display error တို့ဖြစ်တတ်တယ်ပေါ့နော်အဲ့လိုမျိုးဖြစ်မှာအဲ့လိုမျိုးဖြစ်မှာဆိုလို့ပါဆိုတော့ဒီနေရာမှာ enable အရင်များနေကြာနေတတ်ပါတယ်ဒီ startup မှာ startup မှာဒီကျွန်တော်ကွန်ပျူတာဆက်ဆက်ဖွင့်ပြီးတော့ window တက်တက်ချင်းမှာကျွန်တော်ဖွင့်မရတာတွေအချိန်အကြာကြီးစောင့်နေရတာတွေတွေ့ရတတ်တယ်အဲ့ဒါတွေကို disable လုပ်လိုက်မယ်ဆိုရင်တော့ဒီအချိန်အများကြီးစောင့်ဆံမလို့ဘယ်နဲ့ကွန်ပျူတာကိုတန်းကင်လို့ရတယ်ပေါ့နော်ဒီ startup ဒီ startup ကို disable လုပ်ခြင်းအပြင်ခုနကတော့ ATA ချက်တွေရှိပေါ့နော် ATA ချက်တွေဆိုတာဒီကွန်ပျူတာမလေးသင့်ပဲနဲ့မလေးတော့တာမျိုးတို့တွေ့ရတတ်တယ်ကိုကလိုအပ်မယ်ထင်တဲ့ဟာလေးတွေတော့ဒီ enable လုပ်ပေးရမှာပေါ့နော်ဆိုတော့ကျွန်တော် enable လုပ်ချင်းဒီပေါ် right click နှိပ်ပြီးတော့ enable လုပ်လိုက်ရုံပါပဲဆိုတော့ဒီကောင်လေးကို enable လုပ်ချင်းတော့ဒီကနေ enable လုပ်လိုက်ရုံပါပဲလွယ်လွယ်လေးပါတလက်စတဲ့ပြီးတော့ညီမ performance ဆိုတာလေးရှင်းပြချင်တယ်အမှ performance နေရာမှာ CPU ရဲ့ performance ရှိတယ် memory ရဲ့ performance ရှိတယ် disk ရဲ့ performance ရှိတယ် disk ဆိုတာ hard disk တော့ဒီ computer ထဲမှာ seat ထည့်ထားတယ်ဟို external hard disk ဒီကိုထည့်ထားတယ်။ဒါ internet ပေါ့နော် ethernet internet ချိတ်ဆက်တဲ့ဟာ network ဒီချိတ်ဆက်တဲ့ဟာတွေပါဒါ GPU အဲဒီသူ့ရဲ့ performance ကိုပြပေးတဲ့ဇာတ်လေးပေါ့နော် CPU အရင်ဆုံးကြည့်ကြည့်အောင်ကျွန်တော်တို့ CPU ကဘာမျိုးစားလဲပေါ့နော် Intel R Core i7 ပေါ့နော် Core i7 ကျွန်တော် CPU အခန်းကြအကြံပြင်းနည်းနည်းပြောပြမယ်အသေးစိတ်ကတော့ကျွန်တော် A+ course မှာကျွန်တော်ပြောပြဖို့ရှိပါတယ်အမှ CPU usage ကဘယ်လောက် percent 65% မှာအဲ့လိုလေးတွေပြနေပေါ့နော်ဒီလိုကိုအသုံးပြနေတဲ့ဟာလေးတွေပြနေပါတယ်အမှ61% လို့ပြတော့ဒီမှာ speed တော့အဲ့လောက်ရှိတယ်အမှ process လုပ်နေတာ193ခုရှိတယ်139ခုပေါ့နော်သူအလုံးလုံးနောက်ကွယ်နေအလုံးလုံးနေတာအလုံးပေါင်းအဲ့လောက်ရှိတယ်ပေါ့နော်ဒီမှာတွေအသေးစိတ်ပြောပြတာတွေရှိသေးပါတယ်ကျွန်တော် L1 cache L2 cache တားရကျွန်တော်မပြောပြတော့ဘူးနှစ်ချုပ်သွားမှာဆိုလို့ပါဒီ CPU အခန်းကြရင်တော့ဒီ A+ အတန်းမှာတော့ဒါတွေအသေးစိတ်ပြောပြလို့ရတယ်ပေါ့နော်ဒီမှာ socket တွေပါတယ်သုံးထားလဲ core တွေကို4 core ရှိတယ်ကျွန်တော်တို့မှာ Intel i7 ဆိုတော့ 4 core ရှိတယ် 4 core ရှိတဲ့ထဲမှာ2 core အသုံးပြုတယ်ပေါ့နော်ဒါမျိုးတွေကမမှန်လဲရသေးပါတယ်ကျွန်တော်လည်းအတွေ့အကြုံရလာတဲ့အချိန်မှာမှတ်ထားပါတော့လက်ရှိအချိန်မှာတော့ဘယ်လောက် percent သုံးလဲ speed ကဘယ်လောက်ရှိနေလဲဆိုတာတွေသိအောင်လည်းလုံလောက်တယ်အမှ memory ထဲမှာလည်းရှိပါတယ်အမှ memory ထဲမှာကျွန်တော် 12GB သုံးထားတယ်ပုံမှန်အဖြစ်ကျွန်တော် 8GB ထည့်ထားပါတော့ 8GB ထည့်ထားတယ် 8GB ထည့်ထားတော့ကျွန်တော်ထပ်ပြီးတော့ဒီ RAM အချောင်းလေးတွေပါတော့ဆိုတော့ပုံနဲ့တစ်ချက်လောက်ပြချင်မယ်CPU ဘယ်လိုမျိုးလေးရှိလဲဆိုတော့ပြချင်မယ်ဒါ CPU ပေါ့နော်အဲဒါလေးတွေက CPU ပါကွန်ပျူတာရဲ့အုံနှောက်လို့တင်စားခေါ်ယူကြပါတယ်ဘာဖြစ်လဲဆိုတော့ဒီ micro သေးလေးမှာပေါ့နော် micro processor လို့ခေါ်ပါတယ်အဲဒီ chip လေးတွေမှာပေါ့နော်ဒီလက်တစုပ်စာလို့သေးလေးဆိုတော့ဒီ chip လေးထဲမှာပေါ့နော်
di transistor paung a myai ne phwe si pi lo lout tha da bo no myin bwa lo pya da ba di kaung dia ma so ram mo chi chi ya aw ram ram a myo a chaung le ni ne la de bo no laptop ram laptop ram so a myo myo shi ya bo no ram a myo sa a myai shi ba de ko ku ye motherboard bo ma le mo di ba lai me motherboard bo ma mo di pi lo a myo sa a myai pyaung le ba lai me အမှာ GPU ဆိုပြီးတော့ရှာကြည့်လိုက်မယ်အဆိုရင် GPU တွေပေါ့နော်ဒါတွေဆိုဒီ desktop computer တွေမှာအသုံးပြုတဲ့ GPU တွေပါမြင်ပုံအောင်လုပ်ပြတာပါကျွန်တော်တူတူတူပြောစရာတော့မလိုသေးဘူးပြီးတော့ memory အသုံးပြုမှု ကိုစဉ် ဘယ်လောက်ပါဆင့် 71% ရှိတယ်အမှာ available ဆိုရင် 3.6 git လောက်ရှိတယ်ပေါ့နော်အမှာ committed cache ရှိတယ် page pool non page pool တွေတော့ပြပေးတယ်ဆိုတော့ disk မှာကြည့်ကြအောင် disk မှာဆိုရင် ဘယ်လောက် percent တုံးနေလဲ ခုဆိုရင် 1% ပဲတုံးနေတယ် 1% ပဲတုံးနေရပါတော့အဲ့လိုလေးတွေကြည့်လို့ရပါတယ် disk ဒီမှာကိုကဒီကောင်ဒီ disk ဒီမှာ copy ကိုးတဲ့အချိန်မှာသူကတက်လာပါတယ်ပို့ပြီးတော့တက်လာတယ်ပေါ့နော်ဆိုတော့ internet ဒါ VMware ကိုကျွန်တော် VMware ဆိုတဲ့ software လေးကိုထည့်ထားလို့ဒီမှာ ethernet နောက်ခုပေါ်နေရပါတော့ဒီကောင်ကျွန်တော်ကျူးနဲ့ချိတ်ဆက်ထားတဲ့ဟာပါဒီကောင်တော့ wifi ပေါ့နော် wifi ကိုလည်းရှိချိတ်နေတဲ့ wifi traffic တက်လာတဲ့ပုံစံစရာလေးပေါ့နော်အဲ့လိုပြပေးပါတယ် GPU အသုံးပြုမှုပေါ့နော် tray အတွက်ဘယ်လောက်သုံးလဲ video decode encode အတွက်ဘယ်လောက်သုံးလဲ အမျိုးမျိုးပေါ့နော်ဒီမှာ GPU 1 ရှိမယ် ပြီးတော့အသေးစိတ်ပို့သိချင်တယ်ဆိုရင်တော့ open resource monitor ဆိုတဲ့အထက်မှာ overview ကြည့်လို့ရတယ် cpu ကြည့်လို့ရတယ် cpu တည်တံ့ကြည့်လို့ရတယ်ပေါ့နော်ဒီမှာအများကြီးခုနကတော့164ခု run ထားတဲ့ဟာတွေမှာ basic ကြည့်လို့ရတယ် memory run ထားတဲ့ဟာတွေကြည့်လို့ရတယ် disk network တွေအသေးစိတ်ကြည့်လို့ရတယ်ပေါ့နော်အဲ့မှာ ဘေးမှာဒီဇယားလေးပုံစံနဲ့ပြပေးရပေါ့နော် ဒါအသေးစိတ်ကြည့်ခြင်းလေ့လာခြင်းအမှလေ့လာလို့ရတယ်ကြည့်လို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ startup ပြောပြီးပြီ user တော့ကျွန်တော် account လုပ်ထားတဲ့အတွက် user အဲ့လိုပေါ်နေပေါ့နော် detail ဆိုရင်တော့ the process တဲ့အသေးစိတ်ကိုပြန်ပြီးတော့ဖော်ပြပေးရပါပေါ့နော် ဘာလဲဆိုတော့ကျွန်တော် chrome ဆိုရင်ဒီမှာ chrome တစ်ခုပဲပြပေးရပါပေါ့နော်ဒီမှာဆိုရင် chrome ကိုကြည့်ကြည့်လိုက်မယ် c ဒီမှာပေါ်တာမပေါ်ရ detail မှာဆိုရင် chrome ထဲမှာမှဘာတွေလုပ်နေလဲဆိုတဲ့ဟာကိုဆိုရင် chrome ထဲမှာဒီကနေဒီလောက်ထိတောင်ရှိနေပေါ့နော်ဒီလောက်ထိတောင်အလုပ်လုပ်နေရတာနောက်ကွယ်နေပေါ့နော်အသေးစိတ်တွေကိုတော့ပေါ်ပြပေးတာပါ service ဆိုတဲ့နေရာမှာကျွန်တော်နောက်မှပြောပြမယ်ဒါတွေကနည်းနည်းရှုပ်တယ်ဗျ service မှာကျွန်တော်ပိတ်ထားတဲ့နေရာတွေပိတ်ရတာတွေရှိတယ်ပေါ့နော်ဒီ basic အနေနဲ့ တော့အဲ့လောက်ကြီးသိကြမလို့ပါဘူးစတာတာဘတိကိုတိထားရမယ့်အရာလေးတွေပါဒီ process ဆိုတဲ့နေရာမှာ computer 4 နေပေါ့နော် 4 နေတယ်ဆိုတာ software တကူကိုဖွင့်လိုက်လို့ computer hang သွားတာကြောင်နေတာဆိုရင်ဘာကြောင်ကြောင်နေလဲဆိုတော့အရင်ကြည့်ပါ software တကူကြောင်ကြောင်နေဆိုရင်အဲ့ဒီ software ကို c နဲ့စရတယ်ဆိုရင် keyboard က c ဆိုပြီးတော့ရိုက်ထည့်လိုက်ပါအဲ့လိုရှာလိုက်ပေါ့နော် ဆိုကြပါစို့ခုဒီ software လေးခု screen recording လုပ်နေတဲ့ဟာဒီကောင်လေးက Camtasia ပေါ့နော် Camtasia ဒီ software လေးပါဒီ software လေးကို C နဲ့ရှာလိုက်ပါ C ဆိုပြီးတော့ရိုက်ထည့်လိုက်ပါဒီကောင်လေးကိုကျွန်တော်တို့ပိတ်ပေးလိုက်ပါ end text လုပ်လိုက်မယ်ဆိုရင်ကြောင်နေတဲ့အဆုပ်ဒီအသုံးပြုမှုကြောင်နေတဲ့ဟာတွေပိတ်ပြီးတော့အစာနေပြန်လုပ်ပါဒါဆိုရင်တော့ computer ကောင်းကောင်းလေးလုံနိုင်တယ်ပေါ့နော် ဆိုတော့အားလုံးအဆင်ပြေကြမယ်လို့မျှော်လင့်တယ်အားလုံးနားလည်ကြမယ်လို့လည်းမျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်